Hello, my name is Chronomia Fred Pibare. Dinima Rotinoa, Luanso Nija, resident even a game, please time to a game. Agu, Pobiabi, Woma Pibare. Shamari Gay, Terra Muluchno, Ebu, Sazon Gibuma Mavani. Channel you, Sakurai Lokelu Yavari. Okay, let's go. Promotion game or resident evil remake bian lou thar de ai remake so de game le be phit par de 90 mb shi bi lo resident evil de character myo song the bi thar de bian chano lo so wa da le smu phit bi lo zombie myo song le pa win de game ku phit par de tanat dia le amyaw mya pa win bi lo story line ya a long ti bi dai me chano lo lanky ti chao ma shi de zombie de o tat phya ya me game ku phit par de lan ma shi de tanat wa da chan da yi le lou lo ya bi lo di resident evil ရဲ့ character တွေပါတော့ပို့မိုက်တာပေါ့ Okay နောက်တဲ့ game တစ်ခုကိုကျွန်တော်တို့တွားကြရအောင်နံပါတ်1နေရာမှာရှိတဲ့ game ကတော့ CKZ Origin လို့ခေါ်ပြီး 206MB ရှိပါတယ်ဒီထဲမှာတော့ကျွန်တော်တို့က zombie ရှင်းလေးတမားတယောက်နေနဲ့ကစားရမှာပါ zombie ကြီးရမျိုးတွေပေါ်လင်းနဲ့ဆင်းပြီးတော့ zombie တွေကိုတုတ်တင်ရှင်းလင်းတက်ဖြတ်ရတဲ့လူတယောက်နေရာနေကစားရမှာပါကိန်းထဲမှာတော့ zombie မျိုးစားများပြားပါဝင်ပြီးတော့ကျွန်တော်တို့ပြစ်တတ်ရမယ်လက်နက်တွေကလည်းအများအဆုံးပါဝင်ပါတယ် sniper တွေရောဓာတ်တွေရောပစ္စတိုတွေရောပါဝင်တဲ့ဂိမ်းကောင်းတစ်ခုဖြစ်တဲ့အတွက်ကြောင့်လူတိုင်းစောသင့်တဲ့ဂိမ်းတစ်ခုဖြစ်ပါတယ် okay နောက်တဲ့ဂိမ်းတစ်ခုကိုကျွန်တော်တို့တွားကြရအောင်တော့ကိုမြောက်ခင်ရတော့ dead invention လို့ခေါ်ပြီးတော့တရား MB တော့မပြည့်ပဲနဲ့ခုစက်ကူ MB လေးနဲ့ story line ပြည့်နေကစားရတဲ့ zombie game တကူဖြစ်ပါတယ် zombie တွေပဲရှိတော့တဲ့မြို့မှာကိုယ်ကတယောက်တည်းအသက်ရှင်တဲ့အောင် zombie တွေကိုတက်ဖြတ်ရတဲ့ game တကူဖြစ်ပါတယ်တနက်တရားလည်းမျိုးစုံဝဲလို့ရတယ် upgrade မြင့်လို့ရပြီးတော့တော်တော်လေး solo ကောင်းတဲ့ game တကူဖြစ်ပါတယ် MB ကတရား MB ရောဆိုတော့ graphic ကတအားကြီးမလန်းမင်းနဲ့သူ့အနေသူတို့ဆော့ရတာအဆင်ပြေတဲ့ game တကူဖြစ်ပါတယ် okay နောက်တဲ့ game တကူကိုတွားကြမယ်လေးခုမြောက်ဂိမ်းနမရတော့ SK Phone the Death ဆိုတဲ့ zombie open world game တစ်ခုဖြစ်ပါတယ်305 MB ရှိပြီးတော့တော်တော်လေးကို solo ကောင်းတဲ့ game တစ်ခုဖြစ်ပြီးတော့ open world ဖြစ်တဲ့အတွက်လူတိုင်းကြိုက်ကြမှာအမှန်ပါပဲလန်တျော zombie တွေကိုတတ်ရမယ်ဖျက်ရမယ်ပစ္စည်းတွေကိုဖြည့်ရှဲရပြီးတော့ရှေ့ဆက်ဘာဖြစ်မလဲဆိုတာကိုရင်ခုန်စိတ်လို့ရှားစွာစော့ရတဲ့ game တစ်ခုဖြစ်ပါတယ် graphic ကလည်းရမ်းကြီးမကောင်းရမ်းကြီးမဆိုးပဲနဲ့သူကလည်းသူ solo လို့ smooth ဖြစ်တဲ့ game တစ်ခုဖြစ်တဲ့အတွက်ကြောင့်လူတိုင်းစော့တင်တဲ့ game တစ်ခုဖြစ်ပါတယ် okay နောက်တဲ့ game တစ်ခုကိုတွားကြမယ်နောက်ဆုံးဂိမ်းနံပါတ်ကတော့ post brutal လို့ခေါ်ပါတယ် 900 MB ရှိပြီးတော့စစ်သားတယောက်နေရာနေကစားရမှာဖြစ်ပါတယ်စစ်သားတယောက် mission တွေလောက်ရပြီးတော့ zombie တွေကိုတက်ရတဲ့ဂိမ်းတစ်ခုဖြစ်ပါတယ် lanky တစ်လျှောက်ကျန်းတန်းတဲ့ခီးစဉ်ကိုဖျက်တမ်းရမှာဖြစ်ပြီးတော့ zombie တွေကမြောက်များပါဝင်တဲ့အခန်းချင်းအခန်းထဲမှာကျွန်တော်တို့တနတ်တွေပြစ်ကြတဲ့ဂိမ်းတစ်ခုဖြစ်ပါတယ်တနတ်တွေမျိုးစုံပါဝင်ပြီးတော့ကျွန်တော်တို့ဆော့ရမယ့် control ကလည်းအမြောက်များပါဝင်တဲ့ဂိမ်းတစ်ခုဖြစ်ပြီးတော့တော်တော်လေးကိုဆော့လို့ကောင်းတဲ့ဂိမ်းတစ်ခုဖြစ်တဲ့ကြောင်လူတိုင်းစော့တင်ပါတယ် okay ကျွန်တော်ဒီနေ့တင်ပေးွားရဲဆော့လို့ကောင်းတဲ့ zombie game ငါးခုကို bro ကြိုက်နေတက်လိမ့်မယ်လို့ထင်ပါတယ်ကြိုက်နေတက်ရင်တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ခဲ့လို့ရပြီးတော့ဒီ video လေးကိုလည်း like ပေးခဲ့လို့မမေ့ပါနဲ့ okay နောက်တဲ့ video တွေမှာပြန်လည်ဆုံတွေ့ကြမယ် bro စော့ကျင်တဲ့ game ကို comment မှာရေးခဲ့လို့ရပါတယ် okay အားလုံးကျေးဇူးတင်ပါတယ်